키스왕코아 미누가 가! 나르가세! 미누가 앞에 조이가 가르가우 시사쇼샤나이모 앞에 비바레 시사바보 시네멜라 키스왕코아 미누가 မင်္ဂလာပါ ရှင် လှလှရှာရှာ နိုင်ငံတကာ အကစား သတင်းတွေ ကို ရှုစားရမှာပါ ပေါလုံးသမား ဘဝ ပုံရိပ်ဟောင်း ကြောင့် ဝင်ငွေ ကောင်းနေစေ ဖြစ်တဲ့ ပတ်ခန့်ရဲ့ သတင်း ကို ဥဆုံး တင်ဆက်ပေးကြပါရစေ ပေါလုံးသမား ဘဝ ကို ကြောက်ခိုင်း စွန့်ခွာ သွားခဲ့တာ ဟာ တော်တော် ကြာပြီ ဆိုပေမဲ့ တိဘက် ပတ်ခန့် ကတော့ သူ့ရဲ့ ပေါလုံးသမား ဘဝ ကြော်ကြားမှု ပုံရိပ် ကို အကြောင်း ပြုပြီး ဝင်ငွေ တွေ အလုံး ရင်း ရရှိနေစေပါ EA Sport Committee ကနေပြီး ထုတ်လုပ်တဲ့ FIFA ပေါလုံး game တွေမှာ သူ့ရဲ့ ပုံရိပ် ကို အသုံး ပြုဖို့ England လက်ရွေးစင် အသင်း ခေါင်းဆောင်ဟောင်းက Sterling ပေါင်း တန်း 40 တန်း သဘောတူ စာချုပ် တရက်ကို လက်မှတ်ရေး ထိုးလိုက်ပါပြီ လာမယ့် 3 နှစ် အတွင်း ထွက်ရှိမဲ့ FIFA game တွေမှာ ပတ်ခန့်ဟာ ကန္နဝင် ကစားသမား 2 ဦး အနေနဲ့ ပါဝင် သွားမှာ ဖြစ်သလို ဒီ game အတွက် promotion အစီအစဉ် တွေမှာ လည်း ကူညီ ပေး သွားမယ် ဆိုပြီး သိရ ပါတယ် တရင် အချို့ကတော့ Sterling ပေါင်း တန်း 40 ဆိုတဲ့ စာချုပ်ဟာ သူ့ရဲ့ ကစားသမား ဘဝ ဖြတ်သန်းမှုတဲ့ အသင်း အချို့မှာ ရရှိခဲ့တဲ့ လောကလာစာ စုစုပေါင်း ထပ်တောင် ပုံများတယ် ဆိုပြီး ဖော်ပြကြပါတယ် ပတ်ခန့်ဟာ Manchester United ကစားသမား ဘဝ မှာ တပတ်ကို Sterling ပေါင်း 3000 လောက်ထိ အမြင့်ဆုံး လောက်ခ ရရှိခဲ့ဘူးသူပါ American Club Los Angeles Galaxy ကို ရောက်သွားပြီးတော့ ကစားတဲ့ အချိန်မှာတော့ သူ့ရဲ့ စာချုပ် တန်ဖိုးဟာ Sterling ပေါင်း 22 တန်း လောက်ဖြစ်ပါတယ် အတိပ္ပယ်ကတော့ ပတ်ခန့်ဟာ ကစားသမား ဘဝ ထပ်တောင် မှ ပိုတာတဲ့ စာချုပ် တစ်ခုကို ရရှိလိုက်တဲ့ သဘောပါ ပကန်းကလွန်ခဲ့တဲ့ 23 နှစ်လောက်က FIFA game ရဲ့ မျက်နှာဖုံးရှင် အနေနဲ့လဲ တာဝန်ယူခဲ့ပေးပူပါတယ် အဲဒီတုန်းက သူဟာ Real Madrid အသင်းမှာ ကစားနေပါပြီ ပကန်းရဲ့ စနင်း ဖြစ်သူ fashion designer Victoria Beckham တို့ရဲ့ စုစုပေါင်း ချမ်းသာ ကျွယ်ဝမှုကတော့ Sterling ပေါင်း 1800 ကျော်လောက်ထိ ညပြလိမ့်မယ်လို့လဲ ယုံကြည်ရပါတယ် ဆက်လက်ပြီး ATP ရာသီသိမ်း ဖလားမှာ ပိုဆွဲပြီး တန်းနစ် သမားဘဝ အမြင့်ဆုံး အောင်မြင်မှု ရရှိလာတဲ့ Medvedev ရဲ့ သတင်း ကို တင်ဆက်ပေးကြပါမယ် ATP ရာသီသိမ်း ဖလားမှာ တန်နိ မက်ဒီဗက် ဟာ အနာရ ပိုဆွဲခဲ့ပြီးတော့ သူ့ရဲ့ professional တန်နစ် သမား ဘဝ တစ်လျှောက်လုံး အဆင့် အမြင့်ဆုံး ဆုဖလား ကို စကူးရရှိသွားပါပြီး ATP ရာသီသိမ်း ဖလားဟာ နှစ်တစ်နှစ် ကုန်ဆုံးချိန် ATP ပွဲစဉ် တွေ အားလုံး အပြီးတက်တဲ့ အထိမ့်မှတ် အနေနဲ့လဲ ကျင်းပပြုလုပ်လို့ရှိတဲ့ ပြိုင်ပွဲပါ ဒါ ဟာ တန်နစ် လောကမှာတော့ ကုန်သိက္ခာ အကြီးမားဆုံး ဆိုပြီး သတ်မှတ်နိုင်တဲ့ Grand Slam အဆင့် ပြိုင်ပွဲကြီး 4 ခုရှိပြီး ATP ရာသီသိမ်း ဖလား ကိုတော့ ပြည့်စုံမမြောက် Grand Slam ဆိုပြီးတော့ ညှို့ဆိုလို့ရှိပါတယ် နိုဝင်ဘာ 22 ရက်က လန်ဒန် မှာ ကျင်းပပြုလုပ်တဲ့ ပိုလူပွဲစဉ်မှာတော့ ရုရှား သား Medvedev Dominic Stian ကို 4-6 ခွန်6 6-4 ဆိုတဲ့ ရလဒ်နဲ့ အနိုင်ရသွားတာပါ American Open Champion Stian ကပထမပွဲကြီးတစ်ပွဲ နိုင်ထားပေမဲ့ Medvedev ရဲ့ အကောင်းဆုံး တုံ့ပြန်လာပုံတွေ ကို မတားဆီးနိုင်မဲနဲ့ အရှုံးပေးလိုက်ရပါတော့တယ် ATP ရာသီသိမ်း ဖလားမှာ ပိုဆွဲခဲ့တဲ့ နောက် အသက် 24 နှစ် အရွယ် Medvedev ဟာ အခုချိန်မှာတော့ ကမ္ဘာ အဆင့် 4 နေရာ နဲ့ အဆုံးသတ်ဖို့ တေချာသွားပါပြီ သူဟာ ATP ရာသီသိမ်း ဖလားရဲ့ သမိုင်း တစ်လျှောက် မှာ ကမ္ဘာ အဆင့် 1-2-3 နေရာတွေမှာ ရှိနေသူ 3 ဦးကို အနိုင်ယူပူးတဲ့ ပထမဆုံး ကစားသမားလည်း ဖြစ်သွားပါပြီ ပိုလူပွဲ အထိ ဖြတ်သန်းခဲ့ရမှာ Medvedev က Novak Djokovic နဲ့ Rafael Nadal တို့ကို လည်း အနိုင်ရရှိခဲ့တာပါ ATP ရာသီသိမ်း ဖလား ကို ဗြိတိန် နိုင်ငံ လန်ဒန် မြို့တော်မှာ ကျင်းပပြုလုပ်တာ ဒီ နှစ် နဲ့ ဆို နောက်ဆုံး အချိန် ဖြစ်သွားပါပြီ လာမယ့် နှစ်က စတင်ပြီး ဒီ ပြိုင်ပွဲ ကို Italy နိုင်ငံ Turin မြို့စီ ကို ပုံမှန် ပြောင်းရွှေ့ ကျင်းပပြုလုပ်တော့မယ် ဆိုပြီး လည်း သိရပါတယ် နောက်ဆုံး အနေနဲ့ ကတော့ အနီးကပ် ပြခံရတဲ့ Arsenal တိုက်စစ်မှု ပေပေ ကို လူမျိုးရဲ့ ခွဲခြားမှု တွေ ရှိနေတယ် ဆိုတဲ့ သတင်း ကို တင်ဆက်ပေးကြပါမယ် အနီးကပ် ပြပြီး ထုတ်ပယ်ခြင်း ခံခဲ့ရတဲ့ Arsenal တိုက်စစ်မှု Nicolas Pepe ဟာ online မှာ လူမျိုးရဲ့ ခွဲခြား တိုက်ခိုက်မှု တွေ နဲ့ ရင်ဆိုင်နေရတယ် လို့ သိရပါတယ် Leeds United နဲ့ ကိုမရှိ တရေကြတဲ့ Premier League ပွဲစဉ်မှာ အသက် 25 နှစ် အရွယ် Ivory Coast လက်ရွေးစင်ဟာ အနီးကပ် ပြပြီးတော့ ထုတ်ပယ်ခြင်း ခံခဲ့ရတာပါ သူဟာ ပြိုင်မဲ့ ကစားသမား Aston Eliosky ကို ခေါင်းနဲ့ စောင့်တိုက်ခဲ့တဲ့ လို့ရကြောင် အနီးကပ် ထိခဲ့ပါတယ် ဒီပွဲပြီး မကြာခင်မှာ Twitter ပေါ်မှာ Pepe ကို လူမျိုးရဲ့ ခွဲခြား ဆော်ကားတဲ့ အရေးသားတွေ လှောင်ပြောင်မှု တွေ တွေ့မြင်လာရပါတယ် England လက်ရွေးစင် ပေါလုံးသမား ဟောင်း 2 ဦး ဖြစ်တဲ့ Sean Shay Philip က ဒီလို လှောင်ပြောင်နေတာ အချို့ကို screenshot ယူလာပြီး လူမဲ ပေါလုံးသမား တွေ အပေါ် ခွဲခြား နှိမ်ချ ဆက်ဆံမှု တွေ က နေ အကာအကွယ် ပေးမယ် ဆိုတဲ့ Twitter ရဲ့ ကတိ အပေါ် မှာ မေးခွန်း ထုတ်ခဲ့ပါပြီး England အခြေစိုက် ပေါလုံးသမား တွေ ကို လူမျိုးရဲ့ ခွဲခြား တာ တွေ အရင် တုန်းက လည်း ရှိခဲ့ပူပါတယ် မကြာသေးခင်ကတော့ Tottenham Hotspur စီက နေ German club Hoffenheim အသင်းမှာ အငှားထွက် ကစားနေတဲ့ Ryan Sessegnon ကို လည်း ဒီလို မျိုး ပြစ်မှတ်ထား တိုက်ခိုက်တာ တွေ ဖြစ်ခဲ့ပူပါတယ် ပြီးခဲ့တဲ့လတုန်းကတော့ Manchester City ကစားသမား Raheem Sterling ကလူမှုကွန်ရက် company ကြီးတွေ အနေနဲ့ online ပေါ်က လူမျိုးရေး ခွဲခြားမှု တွေ ကို ထိထိရောက်ရောက် အရေးယူမဲ့ အစီအမံ တွေ ကျင့်သုံးပေးဖို့ တိုက်တွန်းခဲ့ပါတယ် Pepe ကို လူမျိုးရေး ခွဲခြားမှု တွေ ရှိနေတယ် ဆိုတဲ့ ကိစ္စ နဲ့ ပတ်သက်လို့ Arsenal အသင်းကတော့ လက်တလုံးမှာ ပါ မှတ်ချက်မှ မပေးသေးပါဘူး ဒါကတော့ တနေ့တာ အတွင်းမှာ ရရှိထားသမျှ လှလှရှာရှာ အားကစား သတင်းတွေ ကို တင်ဆက်ပေးခဲ့တာပါ ကြည့်ရှု အားပေးမှု ကို ကျေးဇူး အထူးပဲ တင်ရှိပါတယ်ရှင် Kiss one call, Minuga.
ကဲနောက်တစ်ခါဆက်ရမင်းကအဖြစ်အကျိုးကြီးကကားကောင်ကိုရှေ့ဆက်လှောက်ရှားနိုင်ဖို့အဖြစ်ပေးပါလေရှေ့ဆက်သွားဖို့စဉ်းစားမလားဖြစ်စွမ်းခွန်အားမင်းက